မင်္ဂလာပါခင်ဗျာ2012ခုနှစ်ဇွန်လ14ရက်ကြာသပတေးနေ့ညပိုင်း RFA ရုပ်မြင်သံကြားအစီအစဉ်တွေကိုအမေရိကန်ပြည်ထောင်စု Washington DC မြို့တော်ကနေစတင်ထုတ်လွှင့်နေပါပြီ။ကျွန်တော်ကဝန်ထမ်းပါခင်ဗျာ မင်္ဂလာညချမ်းပါရှင်။ကျမကခင်ခင်ဤပါ။ RFA ရဲ့အစီအစဉ်တွေကိုမြန်မာစံတော်ချိန်ည7နာရီခွဲကနေ9နာရီအထိတင်ဆက်သွားမှာပါ။ဒီကနေ့အတွက်နောက်ဆုံးရသတင်းတွေကိုကျမတို့စပြီးထုတ်လွှင့်ပေးပါရမရှင်။မြန်မာဒီမိုကရေစီခေါင်းဆောင်ဒေါက်အောင်ဆန်းစုကြည်ဟာဒီကနေ့နေ့ကဆွစ်ဇာလန်နိုင်ငံဂျနီဗာမြို့မှာရှိတဲ့နိုင်ငံတကာအလို့သမားအဖွဲ့ချုပ် ILO ရဲ့ညီလာခံမှာတက်ရောက်ပြီးမေခွန်းပြောကြားခဲ့ပါတယ် The welcome that I've received this morning has forced me to move a little away from my prepared text with apologies to interpreters. Mr. President of the Conference, Director General, Distinguished Delegates, Ladies and Gentlemen, မြန်မာနိုင်ငံကလူ့သမားအခွင့်အရေးဒီမိုကရေစီနဲ့လူ့အခွင့်အရေးတွေအခြေခံတဲ့လူ့အဖွဲ့အစည်းတရားပေါ်ပေါက်လာရေးအတွက်ကူညီဆောင်ရွက်ပေးဖို့ ILO အဖွဲ့ကြီးကိုပန်ကြားလိုက်ပါတယ်။သမ္မတဦးသိန်းစိန်ဦးဆောင်တဲ့မြန်မာနိုင်ငံကဒီမိုကရေစီအသွင်ကူးပြောင်းရေးလုပ်ငန်းစဉ်ကိုမြန်မာပြည်သူတွေကရောနိုင်ငံတကာအတိုင်းအဝန်းကပါထောက်ခံအားပေးတဲ့အကြောင်းဒီအပြောင်းအလဲနဲ့တူနိုင်ငံတကာကလည်းမြန်မာလူ့အဖွဲ့အစည်းတိုးတက်ဖို့ကူညီပေးဖို့လိုအပ်ကြောင်းလဲဒေါက်အောင်ဆန်းစုကြည်ကပြောကြားပါတယ်။ဒါအပြင်မြန်မာအစိုးရအစ်စ်ပြထားလိုက်တဲ့လူ့သမားဥပဒေနဲ့ပတ်သက်လို့လိုအပ်ချက်အားနည်းချက်တွေကိုထောက်ပြခဲ့သလိုမြန်မာနိုင်ငံကလူငယ်တွေကြားအလုပ်လက်မဲ့ပြဿနာပြည်ပရောက်ရွှေပြောင်းလူ့သမားတွေရေးစာရတွေကိုလည်းပြောကြားခဲ့ပါတယ်ခင်ဗျာ။နိုင်ငံတကာလူ့သမားအဖွဲ့ချုပ် ILO ကနှစ်ပေါင်းများစွာမြန်မာနိုင်ငံပေါ်ပိတ်ပင်ထားခဲ့တဲ့ကုန်သွယ်ရေးတားမြစ်ချက်တွေကိုရုပ်သိမ်းလိုက်ပြီးဖြစ်ပြီးမြန်မာနိုင်ငံဟာဥရောပနိုင်ငံတွေနဲ့ကုန်သွယ်မှုပြန်လည်စတင်နိုင်ပြီလို့သိရပါတယ်။ဆွစ်ဇာလန်နိုင်ငံဂျနီဗာမြို့မှာကျင်းပနေတဲ့ ILO ညီလာခံကြီးကနေမြန်မာနိုင်ငံပေါ်ချက်မှတ်ထားခဲ့တဲ့ကုန်သွယ်မှုအထူးခန်းစားခွင့်တားမြစ်ပိတ်ပင်ချက်တွေကိုဖယ်ရှားလိုက်ကြောင်းမင်းရရဆုံးဖြတ်လိုက်တာဖြစ်ပါတယ်။လာမယ့်2015ခုနှစ်နောက်ဆုံးထားပြီးမြန်မာနိုင်ငံမှာအဓမ္မလိုအပ်ပေးခိုင်းစေမှုတွေပပျောက်အောင်ဥပဒေပြဋ္ဌာန်းဆောင်ရွက်ဖို့သမ္မတဦးသိန်းစိန်အစိုးရနဲ့လွှတ်တော်ကနေဆုံးဖြတ်လိုက်တဲ့အပြင်လွတ်လပ်တဲ့အလုပ်သမားတမကတွေအစည်းအရုံးတွေဖွဲ့စည်းခွင့်ကိုလည်းခွင့်ပြုလိုက်တဲ့အတွက် ILO ကလည်းတားမြစ်ချက်တွေကိုရုပ်သိမ်းပေးတာလို့သိရပါတယ်။အခုဆုံးဖြတ်ချက်အရဆိုရင်မြန်မာနိုင်ငံဟာအဖွဲ့ဝင်နိုင်ငံအဖြစ် ILO အစည်းအဝေးတွေကိုပြန်လည်တက်ရောက်နိုင်ပြီဖြစ်တယ်လို့မြန်မာနိုင်ငံကထွက်ကုန်တွေကိုလည်း EU နိုင်ငံတွေရဲ့ဈေးကွက်တွေကိုတင်ပို့ရောင်းချနိုင်တော့မှာဖြစ်ပါတယ်။မြန်မာနိုင်ငံက EU နိုင်ငံတွေကိုတင်ပို့နိုင်မဲ့အထက်မှာအဝိတ်အထည်ချုပ်လုပ်ငန်းဟာကုန်သွယ်မှုအထူးခန်းစားခွင့်နဲ့တင်ပို့ရောင်းချနိုင်တော့မှာဖြစ်ပါတယ်ရှင်။အကြမ်းဖက်ပြစ်ပကတွေဖြစ်ခဲ့တဲ့ရခိုင်ပြည်နယ်အတွင်းမှာပြီးခဲ့တဲ့ရက်ပိုင်းအတွင်းဘေးလွရာထွက်ပြေးရသူတွေနဲ့ရွှေပြောင်းရသူတောင်းနဲ့ချီတဲ့ဒေသခံရခိုင်တိုင်းရင်းသားတွေနဲ့ရိုဟင်ဂျာတွေစားနပ်ရိက္ခာအကူအညီလိုအပ်နေတယ်လို့သိရပါတယ်။စစ်တွေမျိုးအခြေဆိုင်ဝန်လက်လူမှုရေးဖောင်ဒေးရှင်းကိုကိုးကားပြီးရိုက်တာသတင်းမှာဖော်ပြတာကစစ်တွေမျိုးမှာတွင်ဒေသခံဒုက္ခသည် 2,000 နီးပါးရှိတယ်လို့ဆိုပါတယ်။မိုးစတင်ရွာနေပြီဖြစ်တာကြောင့်အဲ့ဒီဒုက္ခသည်တွေရဲ့ကျန်းမာရေးအခြေအနေအထူးစိုးရိမ်စရာအခြေအနေရှိတယ်လို့လည်းပြောပါတယ်။အကြမ်းဖက်ပြစ်ပကတွေအတွင်းအိုးအိမ်စုစုပေါင်း 1,600 လောက်ပျက်စီးသွားခဲ့ပြီးသေဆုံးသူ22ဦးနဲ့တရားရသူအများအပြားရှိတယ်လို့ရိုက်တာသတင်းကရေးသားပါတယ်။ဒီတော့တွင်ရခိုင်ပြည်နယ်မှာဖြစ်ပွားခဲ့တဲ့အကြမ်းဖက်ပြစ်ပကတွေဟာမြန်မာနိုင်ငံရဲ့ဒီမိုကရေစီပြုပြင်ပြောင်းလဲရေးခီးလန်းကိုချိမ့်ချောက်မှုတွေဖြစ်စေတယ်လို့မြန်မာနိုင်ငံဆရာကုလသမဂ္ဂလူ့အခွင့်အရေးထူးကိုယ်စားလှယ်မစ္စတာသိုမတ်စ်ကင်တာနာကပြောလိုက်ပါတယ်။ရခိုင်ပြည်နယ်မှာဖြစ်ပွားခဲ့တဲ့အဓိကဇင်းမြစ်ကိုအစိုးရအနေနဲ့စုံစမ်းဖော်ထုတ်အရေးယူဖို့တောင်းဆိုကြောင်းအဲ့ဒီလိုဘာသာရေးလူမျိုးရေးခွဲခြားဆက်ဆံမှုတွေဟာမြန်မာနိုင်ငံရဲ့တည်ငြိမ်အေးချမ်းမှုနဲ့ဒီမိုကရေစီအသွင်ကူးပြောင်းရေးကိုချိမ့်ချောက်နေတာဖြစ်ကြောင်းဒါကြောင့်သက်ဆိုင်ရာအားလုံးအနေနဲ့အကြမ်းဖက်မှုတွေကိုရှောင်ရှားကြပြီးတော့တရားဥပဒေကိုလေးစားလိုက်နာကြဖို့လိုအပ်ကြောင်းမစ္စတာကန်နာနာကဆွစ်ဇာလန်နိုင်ငံဂျနီဗာမြို့ကနေမနေ့ကကြေညာချက်ထုတ်ပြန်ပြောဆိုလိုက်တာပါခင်ဗျာBBC Radio အပါအဝင်ပြည်ပမီဒီယာတွေကိုကန့်ကွက်တဲ့ဆန္ဒပြပွဲတရက်ကိုရန်ကုန်မြို့ကန်နာလန်မှာရှိတဲ့ဗြိတိရှားတာဝန်ရှိမှဒီကနေ့မနေ့ပိုင်းကကျင်းပခဲ့ပါတယ်ဆန္ဒပြတဲ့သူတွေက BBC နဲ့နိုင်ငံတကာမီဒီယာတွေကရခိုင်ပြည်နယ်မှာဖြစ်နေတဲ့ပြစ်ပကတွေကိုလူမျိုးရေးဘာသာရေးမငြိမ်သက်မှုလို့ရေးနေတာတွေကိုမရေးကြဖို့နဲ့ရိုဟင်ဂျာဟာမြန်မာတိုင်းရင်းသားမဟုတ်ဘူးဆိုတဲ့စာသားတွေကိုကန်ဆောင်ဆန္ဒပြခဲ့ကြတာပါဆန္ဒပြတဲ့အင်အား15ဦးဝန်းကျင်ပဲရှိပြီးဘယ်အဖွဲ့အစည်းကိုကိုစားပြုဆန္ဒပြတယ်ဆိုတာထုတ်ဖော်ပြောဆိုခြင်းမရှိပါဘူးလို့ဆန္ဒပြပွဲကိုတွားရောက်သတင်းယူခဲ့တဲ့ RFA သတင်းတောက်ကပြောပါတယ်မနေ့ဖြန်တောက်ကြနေ့မှာအစ္စလာမ်ဘာသာဝင်တွေဝတ်ပြုဆူတောင်းပွဲလုပ်ကြမဲ့ဗလီတွေရှိမှာပွားရောက်ဆန္ဒပြဖို့လှုံ့ဆော်တာတွေလည်းရှိနေတယ်လို့ဆိုပါတယ်။ရခိုင်ပြည်နယ်မှာဖြစ်ပေါ်နေတဲ့လူမျိုးရေးပြစ်ပခတွေနဲ့ပတ်သက်ပြီးတိကျတဲ့သတင်းတွေကိုအချိန်နဲ့တပြေးတည်းထုတ်ပြန်ပေးဖို့လိုအပ်နေတယ်လို့မြန်မာစာနယ်ဇင်းတမကကကြေညာချက်တည့်ရထုတ်ပြန်လိုက်ပါတယ်။အဲ့ဒီကြေညာချက်မှာအဓိကတောင်းဆိုချက်နှစ်ချက်ပါဝင်တယ်လို့မြန်မာစာနယ်ဇင်းတမကအဖွဲ့အတွင်းမှဦးစော်သက်ထွေးကပြောပါတယ်။နံပါတ်1ကသတင်းဌာနအနေနဲ့လ
လက်ရှိဖြစ်ပွားနေတဲ့ရခိုင်ပြည်နယ်မှာဖြစ်ပွားနေတဲ့ပဋိပက္ခတွေပေါ်မှာချီချီမြင့်မြင့်နားလည်သိရှိပြီးတော့မှတည်င်းထုတ်ပြန်ပေးဖို့ကိုကျွန်တော်တို့အဖွဲ့အနေနဲ့မျှတလက်ပြနာပါကျွန်တော်တို့နှစ်ကတော့နိုင်ငံတော်အစိုးရအနေနဲ့ကောလာဟလတည်င်းနေပုံမူပြီးတော့ပြန်ပွားပြီးတော့ဟိုထိန်းနိုင်သိမ်းမြအခြေအနေဖြစ်ပွားဖို့အတွက်ကိုအချိန်နဲ့တည်င်းနေကိုထုတ်ပြန်ပေးဖို့နဲ့တည်င်းနာရှင်တွေလို့ကိုတောင်းဆိုရဆိုပြီးအချက်နဲ့ချက်လောက်တာအဲ့ဒီကြေညာချက်ကိုထုတ်ပြန်ရတဲ့အကြောင်းရင်းကတော့မြန်မာစာနယ်ဇင်းတမကအဖွဲ့ဝင်တွေဟာလူမျိုးရေးပဋိပက္ခတွေဖြစ်နေတဲ့ရခိုင်ပြည်နယ်စစ်တွေမျိုးကိုတွားရောက်လေ့လာခဲ့ကြောင်းအခုအချိန်ထိစစ်တွေမျိုးပေါ်မှာပဋိပက္ခတွေဆက်လက်မဖြစ်ပွားရအောင်ထိန်းသိမ်းလုပ်နေရဆဲဖြစ်တယ်လို့ဆိုပါတယ်။ဒါကြောင့်မြန်မာနိုင်ငံကတခြားမျိုးကြီးတွေကိုမကူးဆက်ရလေအောင်အစိုးရကရောသတင်းမီဒီယာတွေကပါထိန်းသိမ်းဖို့လိုအပ်နေတဲ့အတွက်အခုလိုတောင်းဆိုတာဖြစ်ပါတယ်လို့ဆိုပါတယ်။ဒါအပြင်လက်ရှိအချိန်မှာလည်းရန်ကုန်နဲ့တခြားမြို့ကြီးတွေမှာလူမျိုးရေးပဋိပက္ခတွေဖြစ်ပေါ်ဖို့နှိုးဆော်တဲ့စာတွေထွက်နေကြောင်းအဲ့ဒီလိုထုတ်ပြန်တဲ့ကောလာဟလထုတ်ပြန်ချက်တွေကိုသတင်းမီဒီယာတွေအနေနဲ့သတင်းမထုတ်ပြန်မိဖို့လိုအပ်ကြောင်းလဲဥစော်သက်ထွေးကသတိပေးထားပါတယ်ရှင်။ပြည်သူနိုင်ငံခြေဆိုင်နယ်စည်းမခြားသတင်းတောင်များအဖွဲ့ RSF က2008ခုနှစ်ကပေးအပ်တဲ့သတင်းလွတ်လပ်ခွင့်စုကိုပြည်သူနိုင်ငံကိုရောက်ရှိနေတဲ့စွဲဆုံအနုပညာရှင်လူရှင်တော်ကိုစားကနာဟာမနေ့ကလက်ခံရယူခဲ့ပါတယ်။စုလက်ခံရမှာကိုစားကနာကမြန်မာနိုင်ငံမှာသတင်းလွတ်လပ်ခွင့်ရှိဖို့ RSF ကဒီဇိုင်းမမအားပေးထောက်ခံခဲ့တဲ့အတွက်ကျေးဇူးတင်ရှိကြောင်းပြောကြပါရစေ။2008ခုနှစ်တွင်18ကြိမ်မြောက်ကွန်ပျူတာအင်တာနက်အသုံးမျိုးပြုပြီးလူခွင့်ရေးလှုပ်ရှားသူ Cyber Dissident Blogger စုကိုအဲ့ဒီအချိန်ကအကျဉ်းချနေတဲ့ကိုစားကနာနဲ့ Blogger ကိုနေဖုံးလတ်တို့ကိုပူးတွဲပေးခဲ့ကြတာပါ။ကိုနေဖုံးလတ်အတွက်စုကိုလည်းကိုစားကနာကပဲလက်ခံယူခဲ့ပါရစေ။ကိုစားကနာနဲ့ကိုနေဖုံးလတ်ကို2009စက်တင်ဘာတန်ခါလှုပ်ရှားမှုနဲ့ဆိုင်ကလုံးနာကတန်ခံရတဲ့ပြည်သူတွေအတွက်လှုပ်ရှားကြိုးစားခဲ့မှုတွေကြောင့်ဒီရွေးချယ်စုကိုရွေးချယ်ပေးရခဲ့တာဖြစ်ပါတယ်ခင်ဗျာ။ရခိုင်ပြည်နယ်မှာဖြစ်ပွားခဲ့တဲ့ကျန်းဖက်ပြည်ပခါတွေအကြောင်းရေးသားချက်တွေဟာအင်တာနက်ဆာမျက်နှာ Facebook နဲ့ Twitter တွေမှာအချိန်အဟုန်နဲ့ပြန့်နှံ့လာပြီးအဲ့လိုရေးသားချက်တွေဟာမုန်းတီးမှု၊နာကျင်မှုကိုဖော်ပြရေးသားတာတွေများနေတယ်လို့ AFP သတင်းကဖော်ပြပါဗါတယ်။အဲ့ဒီလိုအင်တာနက်မှာရေးသားချက်တွေဟာအထူးစိုးရိမ်စရာအခြေအနေထိရောက်လာနေပြီလို့မြန်မာနိုင်ငံသားတွေအင်တာနက်ဆာမျက်နှာမှာရေးသားချက်တွေကိုလေ့လာသူတွေကပြောပါတယ်။အခုရက်ပိုင်းတွင်ဖြစ်ခဲ့တဲ့အကြမ်းဖက်ပြစ်ပခတွေကိုအခြေပြုပြီးအင်တာနက်ဆာမျက်နှာတွေမှာရေးသားချက်တွေဟာအမုန်းတရားတွေကိုဖန်တီးသလိုဖြစ်နေတယ်လို့ဩစတြေးလျနိုင်ငံ ANU တက္ကသိုလ်ကလေ့လာသူနီကိုလတ်စ်ဖယ်ရယ်လီကပြောပါတယ်။ Facebook ဆာမျက်နှာတွေမှာရေးသားကြတဲ့အထဲမှာကလားဆိုတဲ့အခေါ်ပေါ်ပါတဲ့အကောင့်တွေဖွင့်ပြီးအမုန်းတရားတွေပွားများအောင်ဖန်တီးမှုတွေလည်းတွေ့နေရတယ်လို့ဆိုပါတယ်။တချို့ဆာမျက်နှာတွေမှာဆိုရင်မွတ်စလင်နဲ့ဗုဒ္ဓဘာသာကိုအခြေခံပြီးအမုန်းတရားတွေများလာအောင်ဖန်တီးတဲ့ရေးသားချက်တွေပြန့်နှံ့နေတာတွေ့ရတယ်လို့လဲဆိုပါတယ်ရှင်။ဒီခိုင်ပြည်တွင်အတွင်းကမငြိမ်သက်မှုတွေကြောင့်အိုးအိမ်စွန့်ခါထွက်ပြေးနေကြရတဲ့ဒေသခံပြည်သူတွေအတွက်အမျိုးသားဒီမိုကရေစီဖွဲ့ချုပ် NLD ကအထောက်ပံ့တွေဒီကနေ့စပြီးပေးအပ်ကူညီနေကြောင်းသိရပါတယ်။ NLD ဥက္ကဋ္ဌဒေါက်ဆန်းစုကြည်ရဲ့လမ်းညွှန်ချက်အရရခိုင်ပြည်နယ် NLD မြို့နယ်စီယုံရင်အဖွဲ့ဝင်တွေကကယ်ဆယ်ရေးလုပ်ငန်းတွေဆောင်ရွက်နေကြောင်းအလှူငွေ30,000ကိုလည်းမနေ့ကပေးရလိုက်ကြောင်း NLD အတွင်းမှုအဖွဲ့ဝင်ဦးအောင်ကျိုင်ကပြောပါတယ်။စစ်တွေနဲ့မောင်းတော်မျိုးတွေမှာပြီးခဲ့တဲ့သတင်းပတ်ကစတင်ဖြစ်ပွားခဲ့တဲ့ပြည်ပကတွေကြောင့်အိုးအိမ်စွန့်ခွာထွက်ပြေးကြရတဲ့ဒုက္ခတွေတိမ့်နဲ့ချီပြီးရှိနေကြောင်းသိရပါဗျ။မောင်းတော်မျိုးနဲ့မြောက်ပိုင်းကျေးရွာတွေကတိမ့်ရှောင်လာသူတွေကိုကယ်ဆယ်ရေးစခန်း၃ခုမှာနေရာချထားလဲရှိပြီးတော့ဖားဝက်ချောင်းကျေးရွာကကယ်ဆယ်ရေးစခန်းမှာလူပေါင်း900ကျော်၊ငခုရကျေးရွာကယ်ဆယ်ရေးစခန်းမှာ920လောက်၊ကြီးကံပြင်ကယ်ဆယ်ရေးစခန်းမှာကျောင်းဆရာဆရာမ40တို့ခိုလုံလျက်ရှိနေကြောင်းသိရပြီးအဲ့ဒီကက်ဆေးစကန်တွေအတွက်စားနပ်ရိက္ခာအတွက်အခက်အခဲဖြစ်ပေါ်နေကြောင်းလည်းသိရပါဗျ။စစ်တွေမြို့မှာလည်းယာယီကက်ဆေးစကန်35ခုရှိပြီးဒုက္ခသည်1000ကျော်ရှိတယ်လို့ဆိုပါဗျ။အဲ့ဒီဒုက္ခသည်စကန်35ခုဟာရခိုင်မြို့သားဒုက္ခသည်အများစုရှိတဲ့စကန်တွေဖြစ်ပြီးတော့ရိုဟင်ဂျာဒုက္ခသည်တွေအတွက်တဲချောင်းရွာနဲ့စစ်တွေတက္ကသိုလ်နီးကဘူးမီရွာတွေမှာစကန်ဖွင့်ထားတယ်လို့သိရပါဗျခင်ဗျာ။